တရားနာခွင့်ရနေသေးတယ်ဆိုတာနေတဲ့ကုသိုလ်မဟုတ်ဘူး။ဒါတကယ်ကိုရှေ့ဘဝရဲ့ကုသိုလ်ဒီဘဝရဲ့သူတော်ကောင်းစိတ်ထားသူတော်ကောင်းဓာတ်ခံလေးရှိလို့ဒါလည်းတရားနာကြခွင့်ရတာ။တချို့ဆိုလို့ရှိရင်တကယ်ကိုမြတ်စွာဘုရားရဲ့တရားတော်တွေကအစအလယ်အဆုံးသုံးပါးလုံးမှာအနှစ်သာရတွေပြည့်ဝနေတာတွေကိုသူတို့တွေကသိခွင့်မရဘူး။တရားနာခြင်းနဲ့ဆိုရင်တော့မှနားမကြားလို့တရားနာခွင့်မရဘူး။သူတော်ကောင်းတွေနဲ့နိမ့်နိကက်ကက်မနေရသူတော်ကောင်းတွေနဲ့မတွေ့ထိကြတော့စစ်မှန်တဲ့တရားတွေကိုသူတို့တွေကသိခွင့်မရဘူး။စစ်မှန်တဲ့တရားတွေကိုသိခွင့်မရတော့အကောင်းနဲ့အဆိုးအမှားနဲ့အမှန်ဆိုတာကိုသူတို့မှဝေဖန်ပိုင်းခြားတတ်တဲ့ဉာဏ်ပညာတွေမပွင့်လင်းကြဘူး။ဒီတော့မိမိမှာကမျက်စိလည်းကောင်းနေသေးတယ်နားလည်းကောင်းနေသေးတယ်ဆိုရင်ဒါတကယ်ကိုကုသိုလ်ကံကောင်းတယ်လို့ယူဆလို့ရတယ်။တရားနာကြခွင့်ရတယ်ဆိုတာအမှန်တန်ကြီးမြတ်တဲ့အခွင့်အရေးကောင်းကြီးပဲလို့ဦးဇင်းကတော့ထင်တယ်။စိတ်နှလုံးကိုအေးချမ်းစေတဲ့နာကြားလိုက်ရုံနဲ့ကုသိုလ်တွေဖြစ်စေတဲ့စိတ်နှလုံးကိုအေးချမ်းစေတဲ့ခြင်းထဲမှာရှိတဲ့တောကတွေကိုငြိမ်းအေးသွားစေတဲ့ဆိုရင်တနည်းတစ်ပုဒ်လောက်ဖြစ်ဖြစ်တရားတွေကိုနာကြားပေးပါ။အဲ့ဆိုဘုရားကလောကုတ္တရာအတွက်ပဲဟောထားတာမဟုတ်လောကီမှာလည်းဘလို့နေဘလို့ထိုင်ရမယ်ဘလို့သွားရမယ်စီးပွားရေးရှာတာကအစဘလို့ပုံစံနဲ့ရှာရမယ်ဆိုတာကိုတကယ်ကိုအသေးစိတ်ကြကြမြတ်စွာဘုရားကဟောညွှန်ပြတာဆိုဆုံးမှထားတယ်လောကီလောကုတ္တရာနှစ်တန်သောအကျိုးစီးပွားကိုဖြစ်စေတဲ့တရားတွေများစွာရှိတယ်အတရားတွေကိုသိမြင်ရအောင်ကိုကအမြဲတမ်းကြိုးစားအထောက်နေရမယ်အမြဲတမ်းလက်ညာကျင့်သုံးနေရမယ်ဆိုရင်အပိုးမဖြတ်နိုင်တဲ့အကျိုးကျေးဇူးတွေကိုများစွာရမှာဖြစ်ပါတယ်တရားနာတာနဲ့ပတ်သက်ပြီးတော့တရားနာတဲ့ပုဂ္ဂိုလ်တွေကဒီဘဝမှာဘလို့အကျိုးထူးတရားတွေကိုရလဲဆိုတော့တရားနာခြင်းအကျိုးတရား၅ပါးရှိတယ်နံပါတ်1ကအတုတံသူနာတိတဲ့အကြားရသေးတဲ့တရားဓမ္မတွေကိုကြားနာကြရတယ်ကြားနာခွင့်ရကြတယ်အချို့စကားတွေကဦးဇင်းတို့မသိဘူးဦးဇင်းတို့မကြားဘူးတဲ့စကားတွေဦးဇင်းတို့မသိတဲ့အရာတွေအများကြီးရှိတယ်အဲ့ဒါတွေကိုကြားနာခွင့်ရခြင်းတည်းဟူသောအကျိုးတရားနံပါတ်2ကတုတံပရိယောဓာပိတိကြားနာဘူးတဲ့တရားဓမ္မတွေကမိမိရဲ့စိတ်အစဉ်မှာတန်ရှင်းကြည်လင်ပြီးမှသိလာတယ်တဲ့ဟောတရားတွေနာပဲများလာတော့မြတ်စွာဘုရားရဲ့အနှစ်သာရနဲ့ပြည့်စုံတဲ့အစအလယ်ဆုံးသုံးပါးလုံးမှာကောင်းမြတ်တဲ့တရားတွေကမိမိရဲ့စိတ်တန်ခါမှာအမြဲတမ်းတန်ရှင်းကြည်လင်ပြီးတော့စိတ်ကိုအေးချမ်းစေတယ်စိတ်ကိုကြည်လင်စေတယ်ပေါ့နံပါတ်3ကကင်ခံဝိဟနတိတဲ့ဒီလိုတရားဓမ္မတွေကိုကြားနာပြီးဆိုရင်မိမိရဲ့စိတ်ထဲမှာရှိတဲ့ယုံမှန်တန်တရားတွေကင်းပြောက်သွားနိုင်တယ်တရားနာပဲများလာတဲ့အခါကျတော့အရန်ကိုလက်တွေ့ကြတယ်ဆိုတာကိုသိလာပြီးတော့တန်တရားတွေကင်းလာတယ်နော်တန်တရားမကင်းသေးတာကတော့ကိုကလက်တွေ့ကြမကျင့်သုံးသေးတာရဲ့တရားနဲ့ပတ်သက်ပြီးတော့ဘုဒ္ဓတာနဲသေးတာရဲ့ကြောင့်တန်တရားတွေရှိနေသေးတယ်လို့တော့ဦးဇင်းကယူဆတယ်ဦးဇင်းထင်တယ်ပေါ့ယုံမှန်တန်တရားတွေကင်းပြောက်သွားနိုင်တယ်ဆိုတဲ့နံပါတ်3အကျိုးတရားနံပါတ်4ကဒိဋ္ဌံဥဆောင်ကြောတိတဲ့ဒီလိုသူတော်ကောင်းတရားတွေကိုကြားနာရပြီဆိုရင်တော့မိမိတို့ငကိုကအယူမှားတာလေးတွေရှိကောင်းရှိလိမ့်မယ်အဲ့ဒီလိုမှားနေတဲ့အယူဆလေးတွေစင်ကြယ်ပြီးမှဖြောက်တန်းတဲ့အယူမှန်ကန်တဲ့အယူတွေကိုယူတတ်လာတယ်တဲ့ဒိဋ္ဌိစုခံမလို့ခေါ်တဲ့အယူကိုလည်းပဲဖြောက်မှန်စွာယူတတ်သွားတယ်ကောင်းတာလို့ရင်ကောင်းတာဖြစ်မယ်မကောင်းတာလို့ရင်မကောင်းတာဖြစ်မယ်ဆိုတဲ့ကံကိုင်းရဲ့အကျိုးတရားကိုယုံကြည်တက်ဝင်မှုတွေဖြစ်လာတယ်။မြတ်စွာဘုရားရှင်ရဲ့ပုံမှာလည်းတကယ်ကိုတရားတရားနဲ့ကြီးညိုတက်လာတယ်။အပြည့်အဝယုံကြည်လက်ခံလာတယ်ပေါ့။နောက်ဆုံးနံပါတ်5ကဘာလဲဆိုတော့စိတ်တမတ္တပတိတတိတဲ့အဲ့ဒီလိုသူတော်ကောင်းတရားတွေကိုကြားနာတဲ့ပုဂ္ဂိုလ်ရဲ့စိတ်အစဉ်မှာကြည်လင်တန်ရှင်းပြီးမှနေတယ်တဲ့။စိတ်ထဲမှာကြည်လင်နေတယ်စိတ်ထဲမှာတန်ရှင်းနေတယ်ဆိုရင်လည်းဒါကိုယ့်ရဲ့မျက်နှာလေးရလည်းပဲကြည်ကြည်လင်လင်ဖြစ်လာတဲ့တန်တန်ရှင်းရှင်းဖြစ်လာတဲ့စိတ်ကြည်နေတဲ့အတွက်ကြောင့်သူပြောသမျှစကားတိုင်းဟာတန်ဖိုးရှိတယ်သူလုပ်သမျှအလုပ်တိုင်းဟာလည်းပဲတန်ဖိုးရှိတာကိုပဲလုပ်တယ်စိတ်တန်နေတဲ့ဒီလောကစိတ်ကလောကကြီးကိုပူဆောင်နေတယ်တဲ့စိတ်ထားကြည်လင်ဖို့ကလည်းပဲစိတ်ကိုအရေးကြီးတယ်တရားနာခံများလာပြီဆိုရင်စိတ်ကလည်းပဲကြည်လင်လာမယ်ဆိုတဲ့အကျိုးတရား၅ပါးကိုခံစားရမှာဖြစ်တယ်ဒါကြောင့်အလုံးစုံသောသူတော်ကောင်းတွေကနေ့စဉ်နဲ့မြတရားတစ်ပုဒ်ကိုအခန်းကြီးဖြစ်ဖြစ်အလုပ်ဝင်နဲ့ဖြစ်ဖြစ်ကြီးသွားနဲ့ဖြစ်ဖြစ်အနည်းဆုံးနာဖြစ်အောင်တော့စူးစမ်းရမယ်တရားများများနာလေသိဉာဏ်ပညာတွေများစွာတိုးလိမ့်မယ်နော်ဒါဒီဘဝတည်းအကျိုးပေးမယ်ဒီဘဝတည်းရနိုင်တဲ့အကျိုးတရား၅ပါးပဲဒါကြောင့်ရာခဲလာတဲ့ဒီဘဝလေးကိုရနေအောင်မှာမျက်စိတွေကောင်းနေတော့နားတွေကောင်းနေတော့ခန္ဓာကိုယ်လေးကျန်းမာနေတော့ဘယ်လောက်ထိအသက်ရှင်မှမသိသေးဘူး
အသက်ရှင်ခွင့်ရနေတဲ့ခိုက်တန်လေးတွေမှာတရားနဲ့ပဲဖြတ်တန်းသူတော်ကောင်းစိတ်ထားလေးနဲ့ပဲဖြတ်တန်းသွားမှဆိုရင်ကိုယ့်ရဲ့နောက်ဆုံးနေဝင်ချိန်ဟာလည်းပဲနောင်နာတွေကင်းကင်းနဲ့စိတ်ချမ်းသာစွာနဲ့ပဲကိုအားနောက်ဆုံးနေဝင်ချိန်ကိုကောင်းမွန်စွာဖြတ်ကျော်နိုင်မှာဖြစ်ပါတယ်ဓမ္မမိတ်ဆွေများအားလုံးတရားဓမ္မများကိုနာကြားရ၍သူတော်ကောင်းစိတ်ထားသူတော်ကောင်းတက်ခံများရှိနိုင်ကြပြီနဲ့မိမိတို့လိုချင်တောင်းတကုန်သောနေရွာသူတွေစားတဲ့ကောင်းကျိုးချမ်းသာများကိုရရှိကြပြီးအဆုံးမှာဆုံးဘဝဖြစ်တဲ့ပစ္စည်းမဘဝကနောက်ဆုံးဘဝတွေမှာပြည့်ငြိမ်းရာဖြစ်တဲ့နိဗ္ဗာန်ချမ်းသာကိုရှောင်နိုင်ကြပါစေလို့ဦးဇင်းကဆုတော်မေတ္တာပို့တာပြလိုက်